ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှာရှိကြတဲ့ယဟန်ရှင်လူပြည်သူအားလုံးခொနရသားသမီးအားလုံးမဟာတကြံနဲ့သူဘေးကင်းရာကင်းအနယ်ကင်းရဲ့နှစ်တက်နဲ့သူကာအစ်ညာအစ်ဘဝတဲ့များပိုက်ဆိုင်ရရှိကြမှာချမ်းသာအသက်ရှိတာနာမှုဒါယကာပြု၏ချက်ချင်းလက်ငယ်ကံကောင်းခြင်းနဲ့နိဗ္ဗာန်ထီအောင်ကောင်းကျိုးရပါစေလို့ဖြူလိုက်ဆိုင်မိသားစုနဲ့အတူဆုတောင်းလိုက်ပါတယ်မဟာတကြံကာလမှာကျွန်ုပ်ဘေဒင်နက္ခတ်အယူတော်မင်္ဂလာပညာရှင်ဖြစ်တဲ့ဆရာဦးကောင်းဆန်လင်ကဖြူလိုက်ဆိုင်မိသားစုနဲ့ကူစားအခုဧပြီလ13ရက်နေ့19ကြားမှာဖြစ်ပေါ်လာတဲ့ကံတရားနဲ့အတူတနှစ်တာတည်းမှာကံကောင်းစေဖို့ဆက်နရာတိဘွားတွေကိုအကြံဉာဏ်လေးထည့်ပေးသွားမှာဖြစ်ပါတယ်ကရကရာတိဘွားတွေကံတရားပြောပါမယ်ကရကရာတိဘွားတွေဆိုတာဂျွန်22နဲ့ဇူလိုင်22ကြားမှာမွေးဖွားသူတွေဖြစ်တယ်ဒီရာတိဘွားတွေဟာယခုကာလမှာအပြိုင်ပြီးတော့ရေရှည်တည်ကြခိုင်မာအကျိုးရှိမဲ့အလုတ်ရာသူစီးပွားအဆက်အသွယ်ငွေကြေးအတိုင်းဝိုင်းရာသူရာကံနေမီဒေတာပေါ်ပေါက်တဲ့အချိန်လွယ်လွယ်တော့မဟုတ်ဘူးအပြိုင်ရလိမ့်မယ်ကိုကိုတိုင်းကလည်းရာသူအတွက်အလုတ်အတွက်စီးပွားအတွက်ခရီးအတွက်အင်တာဗျူးတွေစာမူဝဲတွေကွန်ဖရင့်လုပ်ငန်းတွေတင်တာဝန်တာတွေကွန်ဖရင့်ဝန်တာတွေစာမူဝဲဖြေတာတွေရေးဖြေတွေလုပ်ရမှာအမှအောင်မှာကြားမကြီးကောင်းမယ်ငွေကြေးမပူနဲ့များများဝင်မယ်အဖေအမေအိုးအိမ်ဥမကွဲတိုက်မပြတ်ရှိမယ်အမတန်ကန်ကောင်းတာတာသနာမှုဒါယကာပြုနိုင်မယ်ဖရဲတဲ့ကြောင်းဆောက်တရားစခန်းဝင်တာကြီးကျက်မြင့်မြတ်တဲ့လူများကြီးကြီးကျက်ကျက်အလှူကြီးတွေလုပ်နိုင်တာပေါ်တဲ့ကာလလို့ခေါ်ပါတယ်အမတန်ကောင်းတာပေါ့ဗျာအဲ့တော့ပူကောင်းအောင်ပါလုပ်လားလွယ်လွယ်လေးစုပ်ပြတ်တတ်နေရတယ်မဝင့်နဲ့တူတူနှံ့နှံ့နေမပေါ်လာတယ်မဝင့်နဲ့အနက်တွေအနီတွေရှောင်းကျန်တာကိုတာတာနာနာမင်္ဂလာရှိတာတွေဝင့်မင်္ဂလာစကားပြောအတိတ်ကောင်းနမိကောင်းတဲ့နေတတ္တာတေဝမလုတာနာပရိစ္ဆေဘာစိတ်နေတယ်ထီဝါဒနာပါတဲ့လူများအခြေခံလူတန်းသားများ63ခွန်ပတ်လဲထီထူးကြအေးကရကရာသီဘွားတွေကလည်းဒီနှစ်က72ရာသီရှိတဲ့ထဲမှာ၄ခုမြောက်ကံကောင်းခြင်းဗျာ၄ခုမြောက်ဆိုတာ100မှာ85ရာခိုင်နှုန်းကံကောင်းတယ်လို့မှတ်ပို့ကောင်းအောင်ဧပြီလ18ရက်ကနေတစ်နှစ်လုံးဒါနတိလဘာဝနာကြီးမြင့်မယ်စိတ်ကောင်းနှလုံးကောင်းတွေမြင့်မယ်သူတော်ကောင်းစိတ်တွေထားမယ်ဆင်းရဲနှွန်ပါဒုက္ခရောက်တဲ့လူကယ်မယ်ပြီးရင်မိမိကိုယ်တိုင်စိတ်ကိုဖြူအောင်ထားပြီးလုံလဝရိယဇွဲတွေပူပြီးအားဆိုင်ပြီးတော့တွာလာလှုပ်ရှားမယ်တုကတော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 ်နဲ့ပရိစ္ဆေဘာစိတ်အဖေအမေလှုပ်ကြွေးကျင်းကတရိစ္ဆာန်တွေကြွေးထူးကြွန်ပေါင်းမြောက်အောင်မြင်တော့နှစ်တစ်ဖြစ်ပါလေအာလုလူရာဆန္ဒပြည့်နိဗ္ဗာန်ရပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ